ုတ်တဲ့လုပ်ရပေါ်မှာမြေသူတို့တယောက်ကမှထိခိုက်မှုမရှိဘူးဆိုလို့ရှိရင်ဟိုကောင်းရောင်းကောင်းဝယ်ပေါ့နော်တမအာဇီဝဖြစ်တယ်ဆိုတော့ဘယ်လုံးဆိုလုပ်တက်မှာလဲမကြီးရေမွေးတော့ဆက်မသုံးရသေးပါဘူးဟိုแชร์ပေးတယ်ဆိုတာလည်းဟိုမန္တလေးရမွန်ကော့စမက်တစ်ကသူ့ရဲ့ရေမွေးတွေယူရောင်းတယ်ဆိုတော့ဟိုအဲ့မမောအတွက်ကိုမကြီးแชร์ပေးတာပေါ့နော်ဆိုတဲ့ခါကျတော့ဟိုဘယ်လိုခေါ်မလဲဘယ်လိုပဲဖြစ်ဖြစ်ဟိုမွန်ကော့စမက်တစ်ကလည်းမကြီးရဲ့တပည့်လည်းဖြစ်တယ်သားသမီးလိုလည်းဖြစ်နေတယ်နော်ဥပွဲဆိုတယ်လည်းမကြီးရဲ့သားသမီးလိုဖြစ်နေတော့ဟိုတစ်ယောက်ဥပွဲနဲ့တော့တိုင်းရိုင်မှာပတ်သက်ဘူးပေါ့နော်ဟောဒါဟိုပါပေါ့มอนคอสเมติกตัวมาให้แชร์ไปอ่ะบาโหบาไม่ผิดๆโหอลุลุตาเลยเนาะไอ้ลุเตะลุยะปอมามีตูดูเที่ยวกูมาทิ้งไก่หมูไม่ရှိဘူးဆိုလို့ရှိရင်ဟိုကောင်းရောင်းကောင်းဝယ်ပေါ့เนาะတမအာဇီဝဖြစ်တယ်ဆိုရင်တော့ဘယ်လုံးဆိုလုတက်มาလဲဟုတ်မိုင်းမတိလိုက်ဟုတ်ကဲ့အဲကြောင့်လဲဆိုတော့နောက်ပိုင်းမှာမိုင်းကြီးလဲဟိုမိုင်းเนี่ยမလိမ့်တာတော်တော်ကြာပြီဆိုတော့လေဟိုဘာကြီးလဲဒီဘက်မှာကိုယ့်အလုပ်ကိုရှုပ်နေတဲ့ခါကျတော့အတွေ့အထိနေတဲ့ခါကျတော့ไอ้ product အပေါ်မှာတော့ဟိုမိုင်းဘာမသိပေါ့เนาะဟုတ်ခုလက်ရှိကတော့မာကြီးဟိုမင်္ဂလာပွဲတွေပေါ့နော်။ဟိုကျွန်မဆောင်မဲ့သတို့သမီးတွေအတွက်မင်္ဂလာပွဲတွေပြင်ဆင်ဖို့ပေါ့နော်။မာကြီးလိုအပ်တဲ့ဟိုသတို့သမီးဝတ်စုံတို့ဒါတော့ဟို product အသစ်တွေပေါ့နော်။မာကြီးဟို branded product တွေပေါ့နော်။ cosmetic တွေဝယ်ပြီးစုဆောင်နေတာမျိုးပေါ့နော်။ဟိုကျုပ်တဲ့အစင်းသင်းပြည်တွေပါ။ဟုတ်။ဟိုလောလောဆယ်ကတော့မာကြီးဒီနေ့ကြော်ညာရတဲ့ဒီ lipstick ပေါ့နော်။ lipstick color9ရောင်ရဲ့ now lip gloss က2ရောင်ပေါ့เนาะအဲ့ဒါတော့မာကြီး public ကိုအသိမပေးရသေးဘူးပေါ့เนาะဒီ plan ကကြာပြီမာကြီးတို့လွန်ခဲ့တော့3နှစ်ပေါ့เนาะဒီ covid တွေမဖြစ်ခင်ကမာကြီး plan လုပ်ထားပေါ့เนาะ plan လုပ်ထားပြီးတော့မှဒီ covid တွေဖြစ်ပြီးတော့နောက်ပိုင်းမှာအချိန်နေအကြောင်းကြောင်းကြောင်းပေါ့เนาะမာကြီးမထုတ်ဖြစ်ခဲ့ဘူးပေါ့เนาะအဲ့ကြားထဲမှာပထမမာကြီးထုတ်ထားတဲ့QSW Korea လဲမာကြီးဟိုအရှုံးပေါ်သွားပေါ့เนาะဆိုတဲ့ခါကျတော့ဟို MGS 2 way ရဒုတိယပေါ့เนาะ MGS 2 way မှာလည်းမာကြီးအနေနဲ့ဟိုထင်းတလောက်မရောင်းလိုက်ရဘူးပေါ့เนาะဘာကြောင့်လဲဆိုတော့ဟိုအခြေအနေကြောင့်မာကြီးအယောင်းဝင်နှေးသွားရပေါ့เนาะဆိုတဲ့ခါကျတော့အခုဒါကတော့တတိယထပ်ထွက်တဲ့ product ပေါ့เนาะအခြေရဒီမှာရှုံးခဲ့တယ်ရှုံးခဲ့ပြီးတော့မှနောက်ထပ်ထုတ်တာကတော့မာကြီးကဒီ product ထုတ်ဖို့အတွက်ကိုစက်ရုံကိုစီရင်ပေးထားပြီးသားပေါ့เนาะစီရင်ပေးထားပြီးသားဆိုတော့သူတို့ဘက်ကလည်းစောင့်ရတာ3နှစ်တောင်ရှိပြီဆိုတော့ဟိုသူတို့အနေနဲ့ထုတ်စီခြင်းတွေပေါ့เนาะအဲ့တော့မာကြီးကလည်းဒီခေတ်ကာလအခြေအနေရတော့မာကြီးမထုတ်သေးပဲနေခြင်းပေမဲ့လည်းပေါ့เนาะဟိုတကယ်မာကြီးမထုတ်ဖြစ်တော့ဆိုရင်ထပ်ပြီးဆုံးရှုံးမှာဆိုးရက်တွေထပ်ထုတ်လိုက်ရတာပေါ့ product ကတော့မာကြီးဟိုဈေးနှုန်းပေါ့เนาะရောင်းတဲ့ဈေးနှုန်းက1000အောက်ဖြစ်တဲ့အတွက်ဟိုတော်တော်များများဝယ်သုံးနိုင်မယ်လို့တော့မာကြီးမျှော်လင့်ပါတယ်နောက်အယောင်အသွေးပေါ့เนาะအယောင်အသွေးကလည်းမာကြီးတို့မြန်မာလူမျိုးတွေဆိုလို့ရှိရင်အဆင်ပြေနိုင်မဲ့အကြောင်းသိမျိုးမာကြီးရွေးပြီးထုတ်လုပ်ထားတာပေါ့နော်ဆိုတဲ့အခါကျတော့ဟိုအသားညိုတဲ့လူအသားဖြူတဲ့လူအမျိုးမျိုးပေါ့နော်အဲသူတို့ဆိုလို့ရမယ်လူမျိုးမျိုးဆိုလို့ရမယ်အကြောင်းသိလေးတွေမာကြီးတိတ်ချရွေးချယ်ပြီးတော့ထုတ်လုပ်ထားပါတယ်နောက်ပြီးတော့ဟို quality ဘိုင်းမှာလည်းမာကြီးအထူးဂရုစိုက်ထားပါတယ်ဟိုအစားတောက်စားလို့ရှိရင်ဟိုဒီပါဇက်ကနေတဆင့်သွားတာဖြစ်တဲ့အတွက်နှာခမ်းကြီးရဲ့ chemical တွေမကောင်းတဲ့ chemical တွေတုံးလို့ရှိရင်ဝင်နဲ့ရောက်သွားပြီးတော့အန္တရာယ်ဖြစ်နိုင်တယ်ပေါ့နော်ဆိုတဲ့အတွက်ကြောင့် chemical ဆိုလို့ရှိရင်လည်းတကယ် quality ကောင်းတဲ့အမျိုးလေးပေါ့နော်ဟိုထိခိုက်မှုမရှိစေမဲ့အရာလေးပေါ့နော်အဲ့ဒါမျိုးလေးတွေနဲ့ထုတ်လုပ်ထားပါတယ်နောက်ဆိုးလိုက်တဲ့အခါမှာလည်းဟို light weight ပေါ့နော်ဆိုးလိုက်ပြီးတော့မှနှက်ခက်နေဆိုးထားတယ်လို့မျိုးထူထူကြီးအန်အန်ကြီးဟိုဆိုးထားတဲ့ feeling ကဘလို့မကောင်းဆိုတဲ့အာမျိုးမဖြစ်အောင်ပေါ့နော်မာကြီးအထူးတာဝန်ဟိုအထူးပေါ့နော်ကြက်မှတ်ပြီးထုတ်လုပ်ထားတာပါဟုတ်ရုပ်ရှင်ကမကြီးကရိုက်လက်ဆဒီကိုဗစ်တွေမတိုင်ခင်တော့မကြီးစင်ရန်ယူထားပြီးတော့ရိုက်လက်ဆကားလေးရှိပါတယ်အဲ့ကားလေးကိုတော့မကြီးလောလောဆယ်မှာတော့ဟိုပေါ့နော်ဟိုအချွေးဆက်နေတယ်ပေါ့နော်အဲ့ရိုက်လက်ဆအချွေးမကြီးဆက်နေပါတယ်ဟိုနောက်ထပ်ရိုက်ဖို့ဆိုတာတော့သေတော့မသေးကြသေးဘူးပေါ့နော်ဘာကြောင့်လဲဆိုတော့ဟိုအချိန်နေအကြောင်းမျိုးမျိုးကလည်းခက်ခဲနေတဲ့ခါကျတော့သိတော့မသေးကြသေးဘူးပေါ့နော်လောလောဆယ်ကတော့မကြီးဒီ product ထုတ်ပါတယ်အဲ့ product က MGS အမှတ်တစိပ်ပေါ့နော်ဟို lipstick နဲ့ lip or lip color or lip gloss ပေါ့နော်ဟိုထုတ်ရတဲ့ရည်ရွယ်ချက်ကတော့လေမာကြီးပထမပေးထားတဲ့ဆေးရန်ငွေဆုံးရှုံးမှာဆိုလို့မာကြီးထပ်ထုတ်တာဖြစ်ပါတယ်ဟိုဆိုလိုတဲ့အခါကျတော့ဒီနေ့လိုမျိုး photo shoot တွေပဲလုပ်ပြီးတော့မာကြီးရမ်းပျော်ပြီးတော့အဆင်ပြေနေလို့မာကြီးလုပ်တာမဟုတ်ပါဘူးမာကြီးရဲ့ဆုံးရှုံးမှုတစ်ခုအတွက်ကိုကာမီအောင်လို့
လုတ်တဲ့သဘောမျိုးဖြစ်ပါတယ်ဆိုတဲ့ခါကျတော့အားဖြင့်ဒီတလုံးမှာလည်းမိုင်းတို့လုတ်တဲ့အလုံးရနာထားတာဖြစ်တဲ့အတွက်မိုင်းတို့အနေနဲ့ဟိုအင်ကမ်မရှိတဲ့ပြင်ထပ်ပြီးဆုံးရှုံးမှာစိုးရတယ်ပေါ့နော်အနေထားအဲ့လိုဖြစ်တဲ့ခါကျတော့ဟိုမိုင်းကိုယ့်ရဲ့ရက်တည်မှုအတွက်ပေါ့နော်ဟိုလုတ်တာပါပြီးတော့မိုင်းထုတ်လုတ်တယ်ဆိုပေမဲ့လည်း focus beauty နဲ့မိုင်းနဲ့ focus beauty company နဲ့မိုင်းနဲ့ collaborate လုပ်ပြီးထုတ်လုတ်တာဖြစ်တဲ့အတွက်ဟိုဘယ်လိုခေါ်မလဲဒီထုတ်လုပ်မှုအပေါ်မှာဒီလို photo shoot တွေလုပ်တဲ့အပေါ်မှာအကယ်၍ဟိုအမြင်မကြည်လင်စရာစိတ်အနှောက်အယှက်ဖြစ်စရာဖြစ်ခဲ့ရင်မ ాయి ကိုခွင့်လွှတ်ပေးဖို့မ ాయి ကျွတ်တင်တောင်းပန်ပါရစေ။အာမ ాయి ကိုလည်းချစ်ခင်ပြီးတော့ဟိုယနေ့ထိပေါ့နော်ချစ်ခင်ပြီးတော့အားပေးကြတဲ့သူတွေချစ်ခင်ပြီးတော့အရာရာကိုပေါ့နော်အကောင်းမြင်ပေးတဲ့သူတွေအတွက်လည်းမ ాయి ကျေးဇူးတင်ပါတယ်။ဟိုအားလုံးစိတ်ချမ်းသာကိုကျမ်းမာကြပါစေ။ကောင်းကျိုးချမ်းသာလိုရာပေးကြပါစေလို့မ ాయి ဆုတောင်းပေးပါတယ်။Thank you.